ယခုပြသနေသောအစီအစဉ်ကိုဖတ်လို့မှခုံယူစွာဖြင့်ကူညီပံ့ပိုးပေးထားပါသည်မမ်မီဘေဘီဘိုက်တော့အောင်ဒါမျိုးမကြိုက်တဲ့ချွတ်ချွတ်လေးဘေဘီလေးတွေအားထားရာဘေဘီဗိုက်တာလာပါခင်ဗျာကျွန်တော်ကကိုပေါ့ပါ DVB ရုပ်မြင်သံကြားရဲ့ည၈နာရီချိန်ထိရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပါမန္တလေးတိုင်းဝန်ကြီးချုပ်ရွေးကောက်ပွဲမဝင်တော့သလိုရန်ကုန်တိုင်းဝန်ကြီးချုပ်ဟာလည်းကျန်းမာရေးအခြေအနေကြောင့်ရွေးကောက်ပွဲဝင်ဖို့ကိုစူးစမ်းရမယ့်အခြေအနေမှာရှိနေတယ်ဆိုတဲ့သတင်းတိုင်းနိုင်ငံကပြည်လာသူတွေထဲမှာကိုဝင်ဆောင်မျိုးသမီးတွေ10ရာခိုင်နှုန်းရှိတယ်ဆိုတဲ့သတင်းမိုးရသည်မှာသာအဖြစ်များတတ်တဲ့သွေးလွန်တုပ်ကွေးယောဂါကတစ်နှစ်ပတ်လုံးလဲကူးစက်မှုရှိလာတယ်ဆိုတဲ့သတင်းဒီသတင်းတွေနဲ့အတူတခြားထူးခြားတဲ့မြန်မာသတင်း၊ကမ္ဘာသတင်းနဲ့အာကစားသတင်းတွေကိုရှုစားကြရပါပါ။နော်ဟာစောတောက်တီရဲမှာအဟာရပြည့်ဝဆုံးဖြစ်ပါတယ်။လူတိုင်းနေ့စဉ်လို့တောက်ပါ။ဆေးနဲ့ဆေးပါ။လာရစ်ကအယ်ကိုဟိုပါဆန်80ရာခိုင်နှုန်းပါဝင်တဲ့အတွက်ကိုရိုနာဗိုင်းရပ်စ်ကြောက်တဲ့ဆေးပါ။အဲ့တော့အားလုံးဆေးနဲ့ဆေးဖို့လိုပါတယ်။ Life 8ဆေးနဲ့ဆေးပါ။အကောင်းဆုံးတွေအမှန်တကယ်လှုပ်ဆောင်နိုင်လို့အတွက်နေ့တိုင်းကိုကိုကိုတံမိုးထားခရုတ်ဆိုင်ဖို့လိုအပ်ပါ Brands နဲ့အတူမိမိကိုယ်ကိုချစ်ခင်တံမိုးထားလိုက်ကြပါစို့တံမိုးမဖြတ်နိုင်နဲ့အမွေနှစ်တွေရောက်စာကူပေးလိုက်ဟာချောလိုက်တာပြောင်းလဲမသွားတဲ့ချစ်ချင်းမေတ္တာတွေဟိုးမြင်ကြီးထီပြန်တမ်းမယ်မျောလင်းကြီးအိမ်မက်တွေအဲ့ဒီအရာတွေအားလုံးဂုံယူဝင်ကြွားစွာသာဝရတည်တတ်နေစေမယ်ရွှေနိုင်ငံရေးချယ်မှုတိုင်းရဲ့အစ်စ်မန်မြန်မာတို့ရဲ့ရွှေနိုင်ငံကျမကြီးကုသမှုခံယူနေရတဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာသူရဲ့ကျန်းမာရေးအခြေအနေကြောင့်လာမယ့်2020ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မှာမဟုတ်ဘူးလို့ဒေါက်တာဇော်မြင့်မောင်ကိုယ်တိုင်ကပြောဆိုခဲ့ပါတယ်။နေပြည်တော်မှာရှိတဲ့စီပင်အဲ့ဒီတာမှာမေလ31ရက်နေ့နေ့လယ်တနာရီကကျင်းပပြုလုပ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုအလုံးမှုဆောင်အဖွဲ့ CEC အစည်းအဝေးမှာပြောဆိုခဲ့တာပါ။အလားတူရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းဟာလည်း2020ရွေးကောက်ပွဲဝင်ဖို့ကိုတောင်းကျန်းမာရေးအခြေအနေကြောင့်အတော်စူးစမ်းရလိမ့်ဦးမယ်လို့ NLD နိုင်ကဦးဝင်းထိန်ကပြောကြားပါတယ်။ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းဟာနှလုံးခွဲစိတ်ထားရတာဖြစ်တဲ့အတွက်ရွေးကောက်ပွဲဝင်မဝင်ကိုတော့သူကိုယ်တိုင်ဆုံးဖြတ်ရမှာဖြစ်တယ်လို့ဦးဝင်းထိန်ကပြောပါရယ်ရန်ကုန်တိုင်းဟာလူဦးရေအများပြားနေထိုင်တဲ့မြို့စီးပွားရေးအချက်အချာကြားတဲ့မြို့ဖြစ်ပြီးကြံတိုင်းနဲ့ပြည်နယ်တွေထဲပြဿနာတွေအများပြားရှိနေတဲ့အတွက်တခြားဝန်ကြီးချုပ်တွေထဲပို့ပြီးအဝေးပန်းခံနေရတယ်လို့လည်းဆိုပါရယ်ဒါအပြင်ရန်ကုန်တိုင်းဝန်ကြီးချုပ်အနေနဲ့ဘုတထောင်စိတ်ကမ်းမှာရှင်ဥပဂုတ်တဖောင်တော်ရေချပူဇော်ပွဲမင်္ဂလာနဲ့ဘုတထောင်ဖျားဘက်စုံမိုးမှန်ပြုပြင်တာအမတော်မြန်နန်းတွေចောင်းတော်ចောင်းဆောင်ပြုပြင်မိုးမှန်တာတွေပြုလုပ်ရမှာလူစုလူဝေးဖြစ်ပေါ်ခဲ့တာ ਨੇ ပတ်သက်ပြီးနိုင်ငံတော်သမ္မတရုံကလည်းထူးချွေလာတောင်းထားပါဗျ။အဲ့ဒီကိစ္စဟာဆိုရင်လဲဝင်ကြီးချုပ်တဦးအနေနဲ့စေတနာမှန်နဲ့လှုပ်တင်လှုပ်ထိုက်တဲ့ကိစ္စတွေကိုလှုပ်တာဖြစ်ပေမဲ့လူစုလူဝေးဖြစ်ပေါ်ခဲ့တဲ့အတွက်ကံမကောင်းရှာဘူးလို့ဦးဝင်းထိန်ကမှတ်ချက်ပေးထားပါတယ်ခင်ဗျာ။ဒါကလူစုလူဝေးနဲ့လှုပ်ရှင်လို့လှုပ်တာလားမဟုတ်ဘဲနဲ့ပထမဆုံးဆဲလူစုလူဝေးဖြစ်သွားလာတာအဲ့လိုဆက်သွားချတယ်ဒါကမမျော်လင့်လို့ဖြစ်သွားတယ်လေဖြစ်တော်လေဒီအတော့ကဒါကိုဒီကဲကိုချိုးဖို့ရောက်တယ်လို့သတ်အန်တီဝါရဲ့အဲ့ဒါမသိဘူးပြည်လာတောင်းလို့အဲ့တော့ဒါကတော့ဒီနေ့ကိုခင်ဗျားတံကောင်းစားဘူးလို့အဲ့လိုသဘောထားတော့မှာပေါ့။အဲ့လိုဒီလိုကြီးချမ်းမရင်မကြောက်ဘူးဆိုတော့နောက်2000ကျော်ကမကြည့်
ဒီမို့တော်မှဒီတော်သေးလားဓမ္မရင်ဘယ်တော့ခွဲရတာလဲအဲ့တော့ဒီဆုံးဖြတ်အောင်ပါကိုရောတော့တောက်ကြည့်ပြရမှာပေါ့ဒါပါပဲရခိုင်တိုင်းဝင်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့အစိုးရအဖွဲ့ဝင်တချို့ဟာပြီးခဲ့တဲ့ရက်ပိုင်းကဘူတထောင်ဈေးဒီမြာနန်းွယ်ကျောင်းဆောင်ရွှေပြောင်းမှုနဲ့ရှင်ဥပဂௌဒ္ဒဖောင်တော်ရေချပူဇော်ပွဲအခမ်းအနားပြုလုပ်မှုနဲ့ပတ်သက်ပြီး NLD ဗဟိုအလုံးမှုဆောင်အဖွဲ့ကနှုတ်နဲ့သတိပေးမှုပြုလုပ်ထားတယ်လို့သိရပါဗျ။မေလ31ရက်နေ့ကနေပြည်တော်စီပင်အိတ်အာမှာကျင်းပပြုလုပ်ခဲ့တဲ့ NLD ဗဟိုအလုံးမှုဆောင်အစည်းအဝေးမှာဒေါက်တာဇော်မြင့်မောင်ကဗီဒီယိုကွန်ဖရင့်စင်းနဲ့ပြောဆိုခဲ့တာပါ။ဗဟိုကချမှတ်ထားတဲ့စည်းကမ်းချက်တွေအတိုင်းလိုက်နာဆောင်ရွက်ဖို့ပြောဆိုခဲ့တယ်လို့ NLD ပြောရေးဆိုခွင့်ရှိသူဒေါက်တာဇော်မြင့်မောင်ကပြောပါဗျ။ဒါအပြင်COVID-19 ကာကွယ်ထိန်းချုပ်ရေးကုသရေးဘုတ်အဖွဲ့ကထုတ်ပြန်တဲ့အမိန့်ကြေညာချက်ပြည်သူတို့ပန်ကြားချက်စီကံချက်အကြံပြုချက်တွေအားလုံးကိုလေးစားလိုက်နာကြဖို့ကိုလည်းသတိပေးပြောဆိုသွားပါတယ်ခင်ဗျာကျွန်တော်တို့ဒီ COVID-19 ကာလဟာကျွန်တော်ပြည်သူတွေကဝိုင်းဝန်းပြီးတော့ကူညီပြီးတော့လိုက်နာဆောင်ရွက်လို့ကျွန်တော်တို့အောင်မြင်နေတာအဲ့ဒါကြောင့်မို့ဘဟုဝါချထားတဲ့စီကံပေးကြောကြားချက်ဟုတ်ကဲ့ညွန့်ပြည်သူတွေတိုင်းလိုက်နာဆောင်ရွက်ဖို့ကျွန်တော်ဒီနေ့လိုက်အဲ့တော့ကျုံမင်းသိန်းကိုကျုံမင်းသိန်းကိုလည်းကျွန်တော်ဒီကနေဒါဒီကိစ္စနဲ့ပတ်သက်ပြီးတော့ရန်ကုန်တိုင်းဒေသကြီးလွတ်တော်စည်းဝေးတက်ရောက်မဲ့တိုင်းဒေသကြီးကိုယ်စားလှယ်တွေကိုဓာတ်ခွဲနမူနာရယူစစ်ဆေးရမှာကိုဗစ် -19 ရောဂါပိုးမတွေ့ကြောင်းရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့လူမှုရေးဝန်ကြီးဦးနိုင်ငံလင်းက DBB ကိုတည်ပြုပြောဆိုပါရယ်ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကဒီညထုတ်ပြန်မဲ့ဓာတ်ခွဲနမူနာအဖြစ်စင်းမှာဓာတ်ခွဲနမူနာယူထားတဲ့တိုင်းဒေသကြီးကိုယ်စားလှယ်တွေစည်ရင်းလဲပါလာမှာလို့ဆိုပါရယ်တိုင်းဒေသကြီးကိုစလဲတွေအနေနဲ့မေလ29ရက်နေ့နေ့လယ်ပိုင်းကစတင်ကသတ်မှတ်ထားတဲ့စမ်းကြောင်းမြို့နယ်ကဟိုတယ်စမ်းကြောင်းမှာနေထိုင်ပြီးတဲ့နောက်မေလ30ရက်နေ့မနက်ပိုင်းကနှာခေါင်းတိုးပတ်အာခေါင်းတိုးပတ်ဓာတ်ခွဲနမူနာတွေကိုရယူခဲ့တာဖြစ်ပါတယ်။ရန်ကုန်တိုင်းလွတ်တော်ကိုစလဲတွေအနေနဲ့ဇွန်လ2ရက်နေ့ကနေ9ရက်နေ့ထိကျင်းပမဲ့ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွတ်တော်အရေးပေါ်အစည်းအဝေးနှစ်မြင့်ဆောင်2020ကိုတက်ရောက်ရမှာဖြစ်ပြီးအစည်းအဝေးကိုစည်ရင်းပေးသတင်းပေးပို့ထားတဲ့ရန်ကုန်တိုင်းဒေသကြီးလွတ်တော်ကိုစလဲ82ဦးရှိပါတယ်ခင်ဗျာ။ဂျွန်လာတရနေ့မှာဖွင့်လှစ်မဲ့16ကြိမ်မြောက်အောင်ပါလီထီဖွင့်ပွဲမှာအရင်လာတဲ့စုချင်းငွေ2ဆကျော်တိုးမြင့်ဖွင့်လှစ်ပေးသွားမှာပါဒီသတင်းကိုတော့ချမ်းမြင့်မောင်ကပေးပို့ထားပါတယ်ခင်ဗျာပြည်တွင်းကွန်မြောက်ဦးစီးဌာနအောင်ပါလီသိန်းစုဌာနခွဲက AB လာပိုင်းကမြောင်းရတဲ့ထီလက်ကြံတွေစာရင်းတင်ပြပြခဲ့တဲ့အတွက်စုငွေ 7,900 ကျော်သာချိမြင့်နိုင်ခဲ့ပါတယ်အခုမေလအတွက်ပြုလုပ်မဲ့16ကြိမ်မြောက်ထီဖွင့်ပွဲမှာ 7,100 ခွဲကျော်အထိကွေချီမြင့်သွားမှာပါထီအောင်အပေါ်မူတည်ပြီးအရင်လက်ထက်ထီအုပ်ရေပုံမူရောင်းထားတဲ့အတွက်အခုလိုစုကြီးထက်တိုးချီမြင့်တာလို့အောင်မာလီသိစုဌာနခွဲတာဝန်ရှိသူကပြောပါတယ်ဟုတ်ကဲ့ဒီကလကျွန်တော်တို့ရခိုင်လက်ထက်ဆိုင်တဲ့ပုံရောင်းထားတာပေါ့ကျွန်တော်တို့ကစုပေါင်းရောင်းရငွေရဲ့60ရာခိုင်နှုန်းစုလဲပေးတာပေါ့အချင်းချင်းများများရောင်းရရင်စုလဲနေရတာပေါ့ချင်းချင်းလေးရောင်းရရင်စုလဲနေတာပေါ့အခုကရခိုင်လက်ထက်ဆိုင်တဲ့နည်းနည်းပုံရောင်းရတဲ့ကိုစုနေနေချတာပြီးခဲ့တဲ့ AB လာပိုင်းကကိုဗစ်ကာလထိဆိုင်တွေလည်းပိတ်ထားပြီးထီရောက်လို့ကကြာဆင်းခဲ့ပါတယ်။အဲဒီလမှာပဲအောင်မာလီသိန်းစုဌာနမှာမရောရတဲ့ထီလက်ကျန်အုပ်ရေ18သိန်းလောက်ကျန်ရှိခဲ့ပါတယ်။အခုလမှာတော့လက်ကျန်အုပ်ရေ6သိန်းလောက်ပဲကျန်ရှိတော့တာပါ။အခုလမှာထီရောက်လို့ကတက်လာတဲ့ဆိုရင်ပဲအရင်ကိုဗစ်မဖြစ်ခင်လတွေကတော့မမီသေးဘူးလို့ဆိုပါတယ်။ထီဈေးကွက်ပြန်လဲကောင်းမွန်ဖို့အတွက်ကတော့တော်တော်လေးအရှင်ယူရအောင်မယ်လို့ထီကိုယ်စားလှယ်တွေကပြောဆိုပါတယ်။လည်းဒီနေထားရတော့ဒီပုံမှာအခုရောက်တဲ့အခြေအနေကိုပြောရအောင်။ဒီနေ့ဒီကသူများရဲ့နေရာတော့ဒီကဖြိုးတဲ့လူတွေရဲ့ပေါ်ပေါ်လေးကဒီနေ့ပို့တိုးတာပျော်ပြောင်းသွားတာပေါ့။ဒီလူတွေသိတဲ့ဖြိုးတာပေါ့။ဒီကလူတွေ။အဲ့တော့ပို့ထိုးတဲ့လူတွေလည်းပေါ့ဖို့အခွင့်အရေးပိုများတော့အခုဖွင့်လိုက်မယ်။16ကြိမ်မြောက်ဒီဖွင့်ပွဲမှာအထူးစုကြီးစနစ်ဖြစ်တဲ့ကျက်သိန်း9000ကျက်သိန်း2000နဲ့ကျက်သိန်း1000စုတစုစီတိုးမြင့်ထားသလိုတခြားစုသေးတွေကိုလည်းတိုးမြင့်ထားပါတယ်ကျွန်တော်ချမ်းမြေအောင်ပါရခိုင်ပြည်နယ်ရသေးတောင်မြို့နယ်မှာရှိတဲ့ကျေးရွာတွေမှာမေလ30ရက်နေ့ည8နာရီခွဲအချိန်လောက်ကလက်နက်ကြီးကြီးကြောက်ပောက်ခွဲလို့ဒေသခံအရသား9ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ဒေသခံရသားတွေကတော့စဖိုကျွန်းနာကမယူမြစ်ထဲမှာရက်နေတဲ့ဇကန်းထိုးရင်ရင်ကပစ်ခတ်တာလို့ပြောဆိုထားပါတယ်ဒဏ်ရာရရှိသူ3ဦးကိုတော့ဇေဒီပြင်းစင်းုံကိုညာတွင်ချင်းပို့ဆောင်လိုက်တယ်လို့ဒိုးဝေချောင်းရွာကရွာလူကြီးဥပဒါကပြောပါတယ်။အလားတူမေလ30ရက်ည9နာရီကျော်အချိန်လောက်မှာလဲလက်နက်ကြီးကြီးပစ်ခတ်မှုကြောင့်ရသေးတောင်မြို့အောက်စီကုန်းကျေးရွာကလူငယ်လေးတဦးနဲ့စဖိုကျွန်းကျေးရွာကမိန်းကလေးတဦးပြင်းထန်စွာဒဏ်ရာရရှိပြီးမေလ31ရက်နေ့မနက်မှာဇေဒီမြင်တိုက်နယ်ဆေးရုံကိုအရေးပေါ်ပို့ဆောင်လိုက်ရတယ်လို့ရွာသားတွေကပြောပါတယ်။ဒဏ်ရာရရှိသူ9ဦးဟာဇေဒီမြင်တိုက်နယ်ဆေးရုံမှာလက်ရှိစေကူတမှုခံယူနေပါတယ်။
ဒဇင်းမြရဲကင်းတဲ့ပတ်သက်ပြီးကုန်းလမ်းရေလမ်းဆုတ်ခွာသွားတဲ့အေအေဖွဲ့တွေကိုလိုက်လံရှင်းလင်းတာတွေလှုပ်ဆောင်နေခါမှာမေလ3ရက်နေ့ည9နာရီလောက်မှာဇက်ခုံတိုင်ရွာနာမှာပိတ်ဆို့ရွေးတွေလုပ်နေတဲ့တပ်မတော်ကြီးကစစ်သည်တော်တစည်းကိုအေအေဘက်ကပြစ်ခတ်ခဲ့လို့အဲ့ဒီနေရာကိုပြန်လည်ပြစ်ခတ်တာရှိခဲ့တယ်လို့ရွာတွေကတော့ပြစ်ဖို့လေအကြောင်းမရှိဘူးလို့တပ်မတော်သတင်းမှန်ပ
င်လုံးတတိယအကြိမ်အစည်းအဝေးကိုနောက်အကျဆုံးဇူလိုင်လအတွင်းမှာကျင်းပဖို့အစိုးရဘက်ကအဆိုပြုထားတယ်လို့တမရာယုံပြောရေးဆိုခွင့်ရှိသူဦးစော်ထေကပြောပါရယ်ပြည်တော်စုငြိမ်းချမ်းရေးညီလာခံကိုနောက်ဆုံးအကြိမ်ဖြစ်2018ခုနှစ်ဇူလိုင်လအတွင်းကျင်းပခဲ့တာဖြစ်ပြီးတစ်နှစ်ကျော်ကြာရပ်တန့်နေခဲ့ပါရယ်လက်ရှိအချိန်မှာတော့လာမယ့်ဇူလိုင်လကိုနောက်ဆုံးထားပြီးကျင်းပဖို့အဆိုပြုထားတယ်လို့မေလ30ရက်နေ့ကပြုလုပ်တဲ့တမရအိမ်တော်သတင်းစာရှင်းလင်းပွဲမှာဦးစော်ထေကပြောပါရယ်ဖွင့်ပွဲခန်းသားတို့ဒါတို့ကိုလည်းကျွန်တော်တို့နေပြီးတော့ MICC2 မှာလုပ်မယ် MICC2 မှာဆိုရင်ကျွန်တော်တို့ခုနှစ်ရာဆက်တဲ့နေရာကိုဒီနေ့က30က social distancing နဲ့ကျွန်တော်နေရာချလို့ရအဲ့မှာလည်းမလာရောက်နိုင်တဲ့ခေါင်းဆောင်တွေရှိတယ်ဆိုရင် UN General Assembly မှာ General Debate မှာဒီ health site တွေ speech ပေးတယ်လို့မျိုးပရိရကော့ဒ်တ်ပေါ့နော် message တွေကျွန်တော်တို့ပြင်လို့ရတာမလာနိုင်ပေါ့နော်လာနိုင်တဲ့ခေါင်းဆောင်ဆိုရင်ကျွန်တော်တို့တက်ပြောအဲ့လိုတက်ပြောတဲ့အခါမှာလည်းဒီ mic ပေါ့နော် podium နဲ့ mic နဲ့ဘယ်လိုစီစဉ်မလဲဆိုတော့ကျွန်တော်တို့ဟိုစောင့်ရထားတာရှိညီလာခံကိုကျင်းပတဲ့အခါမှာလည်း COVID-19 ကာလအတွင်းဖြစ်နေတဲ့အတွက်လက်ရှိလွတ်တော်အစည်းအဝေးတွေကျင်းပနေတဲ့ပုံစံအတိုင်းကျင်းပသွားဖို့ရှိနေပြီးလူဦးရေကိုတော့၃ပုံ၃ပုံစီရှော့ချဖို့အဆိုပြုထားတယ်လို့လည်းဆိုပါတယ်လာမယ့်ပြည်တော်စုငြိမ်းချမ်းရေးညီလာခံအတွင်းမှာပြည်တော်စုသဘောတူစာချုပ်အစိတ်ပိုင်း၃ခုကိုချုပ်ဆိုမှာဖြစ်ပြီး NCA အကောင့်ထယ်ဖော်မှုဆိုင်ရာမူပေါင်းသဘောတူညီချက်တွေ2020ရွေးကောက်ပွဲလွန်အဆင့်လိုက်လုပ်ငန်းစဉ်တွေနဲ့အဆင့်လိုက်အကောင့်ထယ်ဖော်မှုတွေဖက်ဒရယ်ဆိုင်ရာအခြေခံမှုတွေပါဝင်မှာဖြစ်တယ်လို့သိရပါပါခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့စစ်ဘေးဒုက္ခသည်စခန်း23ခုအတွက် COVID-19 ရှမ်းပြည်နယ်ပြည်သူလူထုစားနပ်ရိက္ခာထောက်ပံ့ရေးကော်မတီကနေစားနပ်ရိက္ခာတွေထောက်ပံ့ပေးခဲ့ပါတယ်။စိုးချစ်ချစ်ပိုင်သတင်းပေးပို့ထားပါရခင်ဗျာ။နမတူမြို့နယ်ကတိုက်ပွဲရှောင်စခန်း3ခု၊ကုခိုင်မြို့နယ်က12ခု၊နန်းခမ်းမြို့နယ်က6ခုနဲ့မန်တုံမြို့နယ်ကတိုက်ပွဲရှောင်စခန်း2ခုတို့အတွက်မေလ29ရက်နေ့ကလာရှိုးမြို့မြို့တော်ခန်းမမှာထောက်ပံ့ပေးရခဲ့တာဖြစ်ပါတယ်။3ဝနေ5ဦးစခန်းပြည့်ခေါ်လာ။ခေါ်လာပြီးနောက်တော့ပြင်5ဦးလာပါလေ။3လဲလာတာရှိတယ်။5ဦးတော့မရှိဘူးပေါ့လေ။အဲနောက်တော့မြို့နယ်4မြို့နယ်ကနေဒီမှာကျွန်တော်တို့ဒီမြို့နယ်အုပ်ချုပ်ရေးမှုတွေလူစီလာခိုင်းတာဒါကြောင့်ကျွန်တော်တို့အဲ့မြို့တော်ကမှာထောက်ပံ့ရှိပါတယ်ခင်ဗျ COVID-19 ကာလမှာတိုက်ပွဲရှောင်စခန်းတွေအတွက်အထောက်ပံ့ကပိုလိုအပ်တဲ့အတွက် COVID-19 ရှမ်းပြည်နယ်ပြည်သူလူထုစားနပ်ရိက္ခာထောက်ပံ့ရေးကော်မတီကနေထောက်ပံ့ရေးလှုပ်ဆောင်တာဖြစ်တယ်လို့သိရပါတယ်စီဘီရှောင်းနေဆိုတော့ဒါတကယ်ကိုစာဝန်ကြီးလည်းခက်ခဲတယ်သူတို့ရဲ့လူနေမှုဘဝတွေကလည်းဒါအရန်ကိုခက်ခဲတယ်ပေါ့နော်အဲ့တော့ဟိုနောက်ပြီးတော့ရှမ်းမြောက်ဆိုလည်းဒီစစ်ဘေးကလည်းမကြာခဏကြုံရတာဖြစ်တယ်ကြုံရတိုင်းလည်းပဲဒီဒီဓာတ်တွေပဲဒီဒီဓာတ်ခန့်တွေပဲဖြစ်တာများတယ်ဒါကြောင့်လို့ကျွန်တော်တို့အဓိကတော့ကျွန်တော်ကမ္ဘောဇာဘန်နာရဲ့ကာကြီးပေါ့ကျွန်တော်တို့ဆန်လိုက်ကကွန်ပျူတာနာရဲ့ကာကြီးတူတည်းဖြစ်ပါတယ်သူကလူသားချင်းစာနာလည်းအနေနဲ့ကျွန်တော်တို့ရှမ်းမြောက်ကိုသွားရင်တော့ဒီစစ်ဘေးရှောက်နေလည်းသူအဓိကထားပြီးတော့လူကျင်နေဆိုတော့အဲသူရဲ့လမ်းညွှန်ချက်လည်းရှိပါတယ်ဒီရွေချက်တွေနဲ့ပဲကျွန်တော်တို့ဒီစစ်ဆောင်စခန်းတွေကိုလူဖြစ်တာဖြစ်ပါတယ်ခင်ဗျာတိုက်ပွဲရှောင်စခန်း23ခုမှာအိမ်အောင်စုပေါင်း1300ကျော်နဲ့လူဦးရေပေါင်း6000ကျော်ရှိနေပါတယ်။ဒီအတွက်စန်းစီစာကလပ်ပဲစတဲ့အခြေခံစားတောက်ကုန်တွေပါဝင်တဲ့ရိတ်ခါတုပ်တွေကိုထောက်ပံ့ပေးခဲ့တာဖြစ်တယ်လို့သိရပါတယ်။ဒီထောက်ပံ့ပေးမှုကအစိုးရအနေနဲ့မဟုတ်ဘဲထောက်ပံ့ရေးကော်မတီကထောက်ပံ့ခဲ့တာဖြစ်ပြီးတော့စစ်ဘေးဒုက္ခသည်စခန်းတွေအတွက်အစိုးရရဲ့အတိအကျထောက်ပံ့မှုတွေလည်းရှိနေတယ်လို့သိရပါတယ်။ရှမ်းမြောက်ဒေသအတော်များများဟာစိုက်ပျိုးသီးနှံပိုးကြတဲ့အတွက်အခက်အခဲရှိနေသလို COVID-19 ကာလအပြင်းမထွက်ရအတွက်စားနပ်ရိက္ခာအခက်အခဲရှိနေတာပါ COVID-19 ရှမ်းပြည်နယ်ပြည်သူလူထုစားနပ်ရိက္ခာထောက်ပံ့ရေးကော်မတီကရှမ်းပြည်နယ်မြောက်ပိုင်းထောက်ပံ့ရေးလုပ်ငန်းတွေကိုမေလ29ရက်နေ့ကနေ30ရက်နေ့အထိတိုက်ပွဲရှောင်စခန်းတွေစားဝတ်နေရိက္ခာခဲရဲ့ဒေသခံတွေနဲ့ဖုံးတော်ကြီးကျောင်းတိုက်တွေမှာပြုလုပ်ပေးခဲ့တာဖြစ်ပါတယ်ကျွန်မကတော့စိုးချစ်ချစ်ပိုင်ပါThank you.
တူရဲမှာအဟာရပြည့်ဝဆုံးဖြစ်ပါတယ်။လူတိုင်းနေစဉ်လို့တောက်ပါเบบี้เลเรอาทายาเบบี้ไวเดอร์ไทยမြန်မာမျိုးရိချစ်ကြည်တရားကနေပြန်လည်ဝင်ရောက်လာသူတွေထဲမှာဆယ်ရာခိုင်နှုန်းလောက်ကကိုဝင်ဆောင်မျိုးသမီးတွေဖြစ်တယ်လို့ COVID-19 ရောဂါကာကွယ်ထိန်းချုပ်ကုသရေးခရိုင်အဆင့်ကော်မတီဥက္ကဋ္ဌဦးတိတ်စာအောင်ကမေလ31ရက်နေ့မှာပြောပါတယ်တနနိုင်ငံသဘောတူညီမှုနဲ့မြန်မာနိုင်ငံသားတွေကမေလ23ရက်နေ့ကနေစတင်ပြီးမျိုးရိအမှတ်နှစ်ချစ်ကြည်တရားကနေပြန်လည်ဝင်ရောက်လာရမှာဆယ်ယောက်မှာတယောက်ကကိုဝင်ဆောင်နေဖြစ်တယ်လို့ဆိုပါတယ်။ကိုဝင်ဆောင်နေမှာစိတ်ပင်ပန်းမှုကြောင့်ဖြစ်တဲ့သွေးပေါင်တက်တာကိုဂယူးဆိုင်ပြီးစစ်ဆေးပေးနေရတယ်လို့တာဝန်ရှိသူကပြောပါတယ်။ရခိုင်၊ကချင်၊ချင်း၊ကယား၊ကရင်ပြည်နယ်အတွင်းကကိုဝင်ဆောင်မျိုးသမီးတရာနီးပါးကိုမြောက်ရီမျိုးကွာတီးစခန်းတွေမှာတည်ထက်ထားရှိပြီးကျန်းမာရေးဆောင်ရှောက်မှုတွေဆောင်ရွက်ပေးထားပါတယ်။ကျန်တဲ့ကိုဝင်ဆောင်မျိုးသမီးတွေကိုတော့သက်ဆိုင်ရာတိုင်းနယ်ပြည်နယ်အသီးသီးကကွာတီးစခန်းတွေကိုဝင်ရောက်နိုင်မှုလွှဲပြောင်းအပ်တယ်ပြီးဖြစ်တယ်လို့ပြန်လည်ဝင်ရောက်လာသူတွေထဲမှာကရင်ပြည်နယ်အတွင်းကအမျိုးသမီးအများဆုံးဖြစ်တယ်လို့တာဝန်ရှိသူကပြောပါတယ်ခင်ဗျာထိုင်းမြန်မာနယ်စပ်ကနေပြန်လည်ဝင်ရောက်လာတဲ့မြန်မာရွှေပြောင်းလုပ်သား9600ကျော်တဲ့ကမြဝတီကွာနီးစင်တာတွေမှာစောင့်ကြည့်မဲ့လူဦးရေ1000ကျော်ကိုယောဂပိုးစစ်ဆေးထားပြီးပိုးတွေ့သူမရှိဘူးလို့သိရပါတယ်စုစုတွေသတင်းပေးပို့ထားပါတယ်ခင်ဗျာကနေမြန်မာနိုင်ငံကိုမြောက်ရီအမတ်နှစ်ချစ်ကြည်တရားအနေမေလ30ရက်နေ့မနေ့ပိုင်းအထိပြန်လည်ဝင်ရောက်လာတဲ့ရွှေပြောင်းအလုပ်သမား9600ကျော်ရှိပြီးအဲ့ဒီထဲကလူဦးရေ1000ကျော်ကိုကိုရိုနာဗိုင်းရပ်စ်ပိုးရှိမရှိစစ်ဆေးထားပြီးရောဂါပိုးတွေ့ရှိသူတဦးမှမရှိဘူးလို့ကရင်ပြည်နယ်လက်တော်ကိုယ်စားလှယ်ကပြောပါတယ်ရွှေပြောင်းဝင်ရောက်လာသူတွေထဲကမြောက်ရီမြို့နယ်ကွာရန်တိန်းစင်တာတွေမှာထားရှိမဲ့ကရှင်၊ရှင်၊ရခိုင်နေပြည်တော်ကရှင်ပြည်နယ်တွေကသူတွေကိုသာဗိုင်းရပ်စ်ပိုးရှိမရှိစစ်ဆေးတာဖြစ်ပြီးရန်ကုန်မန္တလေးအပါအဝင်တခြားဒေသသူတွေကိုတော့သက်ဆိုင်ရာတိုင်းနယ်ပြည်နယ်လိုက်လွေပြောင်းပြီးသူတို့နေထိုင်တဲ့ quarantine center တွေမှာစစ်ဆေးတာဖြစ်ပါတယ်။ဒီရေရဆိုဆင်းရဲလူရှိတယ်ကတော့ကျွန်တော်တို့မာရီကတော့ကျွန်တော်တို့ချင်းချင်းကျွန်တော်တို့လေးကြီးတော်ရခိုင်ဘောခရရကျွန်တော်တို့ဒီကားလို့ချင်းတော့နော်။စစ်ဆေးတာပတ်သက်ပြီးတော့ဒီရေဆဲအကောင်တော့ကိုမတို့ရှိရမလားတကယ်တော့ပါဒါပြီးတော့ကျွန်တော်တို့မဖြစ်သေးတဲ့တိုင်းနေရာမှာကျွန်တော်တို့အကောင်းဆုံးမန္တလေးမကွေးမဟုတ်ပါဘူးကျွန်တော်မရှိဘူးအဲ့တော့တစ်ဆိုင်တစ်ဆိုင်ရောက်ရင်တော့သူတို့ကအကောင်းဆုံးဖြစ်ပြီးပါဖြစ်နေကြတော့သူတို့တော့ဘာလို့ဆွဲပေါ်နေချင်လဲအကောင်းကြီးချမ်းရောက်တော့ကျွန်တော်တို့ဒီကောင်းတော့ဖြစ်ပြရမလက်ရှိမှာတော့မြန်မာနိုင်ငံကိုပြည်ပနိုင်ငံအသီးသီးကနေလေကြောင်းခီးစင်နဲ့ဝင်ရောက်လာသူတွေကုန်းလန်းကဝင်ရောက်လာသူတွေအားလုံးကိုကိုရိုနာဗိုင်းရပ်စ်ပိုးရှိမရှိစစ်ဆေးနေတာဖြစ်ပါတယ်အခုနောက်ပိုင်းမြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ပိုးတွေ့ရှိသူအများစုဟာပြည်ပနိုင်ငံတွေကနေပြန်လာသူတွေဖြစ်နေပြီးပြည်ပပြန်လာသူတွေကိုတော့ပထမဦးစားပေးအနေနဲ့အတော်လာကန့်သက်ကွာရန်တိန်းလုပ်သလိုဒုတိယအဆင့်မှာပိုးရှိမရှိစစ်ဆေးတာတွေကိုတရားရခိုင်နှုန်းလုံးဆောင်နေပါတယ်။နိုင်ငံကြီးပြန်နေတယ်ပေါ့နော်။ကျွန်တော်တို့နိုင်ငံသားတွေအများကြီးတွေ့နေရတာပေါ့နော်။ကျွန်တော်တို့တွေ့တာသတိပြုရမယ်ပေါ့နော်။အထူးအထူးသတိပြုရမယ်တရားကြီးဖြစ်ပါတယ်။အဲ့တော့ခုနပြောတဲ့ဒီကွာရန်တိန်းစင်တာရဲ့လက်ရှိနေထိုင်ရတဲ့ကျွန်တော်တို့ဒီပေါ်မှာရတဲ့ဒီကွာရန်တိန်းစင်တာရဲ့စီးရင်စီးကြောက်ပေါ့နော်ဒီကနေ့ညီတိုင်းကြီးကတော့ခဏလေးအောင်ဒီထိုင်ရရဲ့မိမိတွေဆိုကြားစုစုကိုအားလုံးကောင်းပါတယ်ပေါ့နော်ဒါလေးလည်းကျွန်တော်တို့ဒီနေရာလေးအေးအေးပဲကြားလိုက်ပါတယ်လောလောဆယ်ပြည်ပနိုင်ငံတွေကိုရောက်နေပြီးပြိမိနေတဲ့မြန်မာနိုင်ငံသားစုစုပေါင်း2500ကျော်ကိုကစ္စည်းလိန်နဲ့ပြန်ခေါ်နိုင်ခဲ့ပြီလို့မြန်မာနိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်လက်ရှိမှာစင်ကာပူ၊မလေးရှား၊ဂျပန်နဲ့ထိုင်းနိုင်ငံတို့မှရောက်နေသူတွေကိုကစ္စည်းလိန်တွေနဲ့ပြန်ခေါ်နေပြီးတခြားနိုင်ငံတွေမှရောက်ရှိနေသူတွေကိုလည်းကိုရီးယားနဲ့အိန္ဒိယနိုင်ငံတို့ကိုဆုံမတ်သတ်မှတ်ပြီးပြန်ခေါ်ပေးနေပါတယ်။ကျွန်မကတော့စူးစူးတွေပါ။ဘဝေးတိုင်းဒေသကြီးတေချာရေးစေယုံကြီးမှကုသပေးနေတဲ့မလေးရှားပြန်လူနာမှတ်189ကိုမေလ31ရက်နေ့ကဒုတိယအကြိမ်ဓာတ်ခွဲစစ်ဆေးရမှာ COVID-19 ရောဂါပိုးမတွေ့ရတော့ဘူးလို့သိရပါတယ်။မကွေးတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ကျွန်းကြားရေးမှူးဒေါက်တာခင်မောင်တန်းကလူနာအမှတ်189ဟာချင်းပြည်နယ်ထန်တလန်ကလူနာအမှတ်182နဲ့လေးရင်အတူစီးပြီးမလေးရှားနိုင်ငံကပြန်လာတာဖြစ်ပြီးမေလ19ရက်နေ့မနက်ပိုင်းကကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့တာလို့ပြောပါရယ်သူ့ကိုတင်ကြားရေးဆေးရုံအထူးကျန်းမာကုသဆောင်မှာတင်ကြားကုသပေးနေတာဖြစ်ပြီးဒုတိယအကြိမ်ဓာတ်ခွဲစစ်ဆေးတဲ့ဒီကနေ့မှာ negative အဖြစ်ထွက်ခဲ့တာပါလူနာရဲ့လေကြောင်းတိုးပတ်အာခေါင်တိုးပတ်တို့ကိုထပ်မံရယူပြီး
တတိယအကြိမ်ထပ်မံတက်ခွဲစစ်ဆေးလို့ COVID-19 ရောဂါပိုးတွေ့ရင်တော့ဆေးရုံကဆင်းခွင့်ရမယ်လို့ဆိုပါတယ်လူနာနဲ့အတူပြန်လာသူ9ဦးနဲ့စေတနာဝန်ထမ်း၊ကျန်းမာရေးဝန်ထမ်းတွေကိုတက်ခွဲနမူနာပေးဖို့စစ်ဆေးခဲ့ရမှာတော့ COVID-19 ရောဂါပိုးတွေ့ရဘူးလို့ပြောပါတယ်မကွေးတိုင်းဒေသကြီးအတွင်းကပြည်သူဆေးရုံတွေမှာစောင့်ကြည့်လူနာ14ဦးရှိတဲ့အထက်က12ဦးဟာ COVID-19 ရောဂါပိုးမတွေ့ရပဲကျန်တဲ့2ဦးကိုတော့တက်ခွဲနမူနာပေးပို့ထားတယ်လို့သိရပါတယ်ခင်ဗျာစမ်းကြောင်းမြို့နယ်နန္ဒဝင်လမ်းမှာပြိုကျမှုဖြစ်ခဲ့တဲ့လေးတက်တိုက်မှာနေထိုင်တဲ့ပြည်သူတွေကိုမြို့နယ်အာထကတုံကျောင်းမှာယာယီနေထိုင်မှုစီစဉ်ပေးထားပါတယ်။ခင်းငင်းကြံသတင်းပေးပို့ထားပါတယ်ခင်ဗျာ။ရန်ကုန်တိုင်းဒေသကြီးစမ်းကြောင်းမြို့နယ်မှာမေလ30ရက်နေ့ည7:55အချိန်လောက်ကစမ်းကြောင်းတောင်ရက်ကွက်နန္ဒဝင်လမ်းအင်းမတ်28လေးတက်တိုက်ပြိုကျမှုဖြစ်ပွားခဲ့ပါတယ်။စမ်းကြောင်းမြို့နယ်မိသက်စခန်းရှာဝေကဲစေးရဲ့ရင်တစီလိုင်မီတက်တပ်ဖွဲ့မှရင်တစီရောက်ရှိလာပြီးကဲဆဲရေးလုပ်ငန်းတွေလုပ်ဆောင်ခဲ့ပါတယ်။အဲဒီတိုက်နေမိသားစုတွေကိုစမ်းကြောင်းမြို့နယ်အထက်ကတုံးကျောင်းမှာယာယီနေထိုင်မှုစီစဉ်ပေးထားပြီးဒီနေ့မနက်မှာတော့သက်ဆိုင်ရာအဖွဲ့အစည်းတွေကပြုကျသွားတဲ့အတိုင်းမှာနေထိုင်သူတွေရဲ့ပစ္စည်းတွေကိုတည်ယူရွှေ့ပြောင်းပေးဖို့လူတွေနဲ့ကားတွေကူညီပေးနေပါတယ်။ဒီနေ့မနက်မှာတော့အပစ္စည်းတွေကိုစပြီးတော့ရှင်းလင်းဖို့လုပ်နေတယ်။မရှင်းလင်းခင်မှာတော့ကျွန်တော်အိမ်ကြီးမှာပေါ့နော်ဟိုပစ္စည်းတွေအများကြီးရဲ့ပစ္စည်းတွေအဲ့မှာနေထိုင်တဲ့လူတွေရဲ့ပစ္စည်းတွေကိုရှင်းဖို့အတွက်ကိုသက်ဆိုင်ရာအာဒီအနာဘာမို့ပေါ့နော်အနာဘိုင်းဆိုတဲ့ညမှာကျွန်တော်ဒီမျိုးနဲ့ထူးထူးအုပ်ချုပ်ရေးဦးကြီးဌာနမျိုးနဲ့အုပ်ချုပ်ရေးဦးကြီးရဲ့အဖွဲ့ပေါ့နော်မျိုးနဲ့စီပင်လည်းပါပါတယ် YC ဟို YESC လည်းပါပါတယ်အာနောက်ပြီးတော့ကျွန်တော်တို့ဒီဟိုမိသက်စုဖွဲ့ဝင်တွေလည်းပါပါတယ်ဌာနပေါင်းစုပေါ့နော်အားလုံးဝိုင်းပြီးတော့အဲ့မှာဒီမျိုးနဲ့စီပင်တာယာရေးအဖွဲ့တွေရောပေါ့အားလုံးတို့ပေါင်းပြီးတော့ဟိုပစ္စည်းတွေရှုပ်ဖို့တက်ကိုလုပ်ပေးပါတယ်ကားတွေစီစဉ်ပေးပါတယ်လူအင်အားနဲ့ကူညီပေးပါတယ်အဲ့ဒါဒီကိုအခုဒီမနေ့မှာဆောင်ရွက်နေလည်းဖြစ်ပါလိမ့်ခင်ဗျာလူငယ်ရဲ့နှစ်နှစ်လောက်ကအဆိုပါတိုက်ကိုအနေရရှိအဆောင်အုံဖြစ်စီပင်သားရာကိုတင်ထားခဲ့ပြီးစီပင်သားရာကအကြီးစားပြင်ဆင်ခွင့်ချပေးခဲ့ပါတယ်ရကွက်တီထဲမှာလည်းနှစ်ကြာနေတဲ့တိုက်တွေရှိပြီးပြန်လည်သုံးသပ်ဖို့လိုတယ်လို့ရကွက်အုပ်ချုပ်ရေးမှူးကဆိုပါတယ်တိုက်ကလူတွေကသူတို့လူငယ်တဲ့နှစ်နှစ်သုံးနှစ်လောက်ကသူစီပင်သားရာမှာသူတို့ DP တင်တယ်အန်ဒီရရှိအဆောင်အုံတင်တာပေါ့နော်တင်တော့အဲ့ဒီကလာစစ်ပြီးတော့မှသူတို့ကမချပေးဘူးမချပေးပဲနဲ့ဗာချပေးလဲဆိုတော့အကြီးစားပြင်ဆင်ခွင့်ချပေးအကြီးစားပြင်ဆင်ခွင့်ချပေးလိုက်တဲ့ခါကျတော့အကြီးစားပြင်ဆင်မှုကတခန်းတစ်ယောက်စီပိုင်တဲ့ခါကျတော့ပြင်းလို့မရအောင်ပြင်းလို့မရတော့အဲ့ဒီတက်တဖြည်းပူပူဆိုးလာတဲ့ဘောပဲအဲ့ဒီတိုက်မျိုးတွေဒီရက်ွက်တွေကမှဒီတစ်ကြံနေတိုက်ပြီးရှိဒါတွေပြန်တုံးတပ်ဖို့လိုတယ်လို့ထင်တယ်လေတိုက်ပြကြမှုကြောင့်ထိခိုက်ဒဏ်ရာရရှိသူတော့မရှိခဲ့ပါဘူးပြိုကျခဲ့တဲ့အချိန်မှာအိမ်နောက်စုပေါင်း15စုနေထိုင်ခဲ့ပြီးလူရေစုစုပေါင်း68ဦးရှိပါတယ်ယာယီနေထိုင်ဖို့အရေးပေါ်စီစဉ်ပေးခဲ့ရမှာတော့အိမ်နောက်စု9စုလူရေ32ဦးကလက်ခံခဲ့ပြီးကျန်သူတွေကတော့မိမိစီစဉ်နဲ့ပြောင်းရွှေ့ခဲ့ကြပါတယ်ပြိုကျခဲ့တဲ့အကြောင်းရင်းကိုသက်ဆိုင်ရာဌာနကဆန်းစစ်နေပြီးအဲဒီတိုက်ဟာ1989ဝန်းကျင်ကစောက်ထားတယ်လို့သိရပါတယ်ကျွန်မခင်းငင်းညမကိုကိုကျွန်းမြို့နယ်ကလွယ်ပြီးရန်ကုန်တိုင်းဒေသကြီး44မြို့နယ်မှာနှာခေါင်းစည်းမတက်လို့ဒဏ်ရိုက်အေးအေးယူခံရတဲ့သူပေါင်း2900ကျော်ရှိပြီလို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကလူမှုရေးဝန်ကြီးဦးနိုင်ငံလင်းက DPP ကိုပြောပါရယ်မေလ13ရက်နေ့ကစလို့ရန်ကုန်မှာဒဏ်ရိုက်အေးအေးယူတဲ့အစီအစဉ်စတင်ခဲ့ပြီးတဲ့နောက်မေလ15ရက်နေ့ကနေ28ရက်နေ့အထိရန်ကုန်တိုင်းဒေသကြီး44မြို့နယ်မှာလူပေါင်း2903ဦးကိုဒဏ်ရိုက်အေးအေးယူခဲ့တာလို့ဆိုပါရယ်ဒီလူလူကကျမ်းမာရေးအသီးနဲ့သာသွာလာနေထိုင်မယ်ဆိုရင်အလုံးအတွက်ကာကွယ်ပေးသလိုဖြစ်နိုင်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့မတ်မတက်ရင်ဒဏ်ရိုက်အေးအေးယူတာဖြစ်ကြောင်းလူမှုရေးဝန်ကြီးဦးနိုင်ငံလင်းကပြောပါရယ်။တကြံပြီးနောက်ပိုင်းဒီလူလူအနေနဲ့နှာခေါင်းစည်းမတက်ဘဲအိမ်ပြင်ထွက်တာတွေရှိခဲ့တဲ့အပြင်လူအများစုသွာလာရဖြစ်တဲ့ဈေးတွေမှာလည်းနှာခေါင်းစည်းမတက်ဘဲရောင်းဝယ်နေတာကိုသတင်းမီဒီယာတွေကဖော်ပြပြီးနောက်ပိုင်းတိုင်းနယ်ပြည်နယ်၅ခုကစခဲ့တဲ့နှာခေါင်းစည်းမတက်ရင်ဒဏ်ရိုက်အေးအေးယူတဲ့အစီအစဉ်တွေကိုမေလ13ရက်နေ့ကစပြီးရန်ကုန်တိုင်းအစိုးရကစတင်ခဲ့တာပဲဖြစ်ပါတယ်ခင်ဗျာခိုင်ကပြန်လာသူတွေကိုကွာတင်းထားရှိတဲ့တာချီလိမ့်မြို့ဘုတ်ကုတ်ဝိပဿနာရိပ်သာကနေအသက်66နှစ်အရွယ်မျိုးသားတဦးမေလ31ရက်နေ့မနေ့အစောပိုင်းကထွက်ပြေးသွားပါတယ်သူကထိုင်းထောင်တွေကနေပြစ်ဒဏ်ဆေးပြီးလွတ်မြောက်လာတဲ့28ယောက်ထဲကတယောက်ဖြစ်ပြီးမဲဆိုင်ဘက်ကိုပြန်ထွက်ပြေးသွားတယ်လို့ဆိုပါတယ်။မဲဆိုင်ဘက်ကသူ့အိမ်ကရပ်ပြေးတော့မှဖြစ်လို့လာကထပ်မပေးနိုင်ရင်သူ့ပစ္စည်းတွေကိုအခန်းပိုင်ရှင်ကလွှတ်ပြစ်မှဆိုရင်ကြောင်းကွာဒီစခန်းကတာဝန်ရှိသူတွေကိုပြောခဲ့တယ်လို့တာချီလိမ့်မြို့နယ်အုပ်ချုပ်ရေးမှူးဦးချမ်းမြင့်စောကပြောပါတယ်။ထွက်ပြေးသွားတဲ့သူကိုတော့မဲဆိုင်ဘက်ကတာဝန်ရှိသူတွေနဲ့ချိတ်ဆက်ပြီးဖမ်းဆီးနိုင်ဖို့လှုံ့ဆော်နေတယ်လို့
တချီလေးမျိုးမရက်စကန်မှာလည်းကူးစက်ယောဂဥပဒေနဲ့အမှုဖွင့်ထားပါတယ်။ထိုင်ကပြန်လာတဲ့နေရက်ပြန်48ဦးနဲ့ပြစ်ဒဏ်ဆိပ်28ဦးကိုတချီလေးကမိုးကုတ်ဝိပဿနာရိပ်သာမှာကွာတင်းထားရှိထားပြီးသူတို့ရဲ့တိုးပတ်နမူနာတွေကိုကိုဗစ် -19 ဓာတ်ခွဲစစ်ဆေးဖို့မေလ30ရက်ကရန်ကုန်ကိုပို့ထားပါတယ်။ဓာတ်ခွဲရလဒ်မှာပိုးမတွေ့ဆိုတဲ့အဖြစ်ထွက်မှသာသူတို့ကိုနေရက်တွေပြန်နိုင်မှုစီစဉ်ပေးမှာဖြစ်ပါတယ်ခင်ဗျာ။မိုးရသည်မှသာအဖြစ်များတတ်တဲ့သွေးလွန်တုပ်ကွေးယောဂါကတစ်နှစ်ပတ်လုံးလဲကူးစက်မှုရှိလာတာကိုလေ့လာတွေ့ရှိရတယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနသွေးလွန်တုပ်ကွေးယောဂါကာကွယ်နှိမ်နင်းရေးစီမံချက်မန်နေဂျာကပြောပါရယ်သူစာလင်းသတင်းပေးပို့ထားပါရယ်ခင်ဗျာသွေးလွန်တုပ်ကွေးယောဂါဟာခြင်ကြောက်ကူးစက်တတ်တဲ့ယောဂါဖြစ်ပြီးမိုးရသည်မှအဖြစ်များပါတယ်အခုနောက်ပိုင်းမှာတော့မိုးရသည်မှပဲဖြစ်ပွားတတ်တာတွေပြင်တစ်နှစ်ပတ်လုံးလဲသွေးလွန်တုပ်ကွေးယောဂါကူးစက်တာတွေတွေ့ရှိလာတယ်လို့ဆိုပါရယ်အသက်5နှစ်ကနေအသက်6နှစ်ထိခလင်းငယ်တွေမှာတော့သွေးလွန်တုပ်ကွေးယောဂါဖြစ်ပွားတာတွေရှိခဲ့ပြီးမယ်လေနောက်ပိုင်းမှာတော့အသက်15နှစ်အထက်ရှိသူတွေမှာလည်းသွေးလွန်တုပ်ကွေးယောဂါဖြစ်ပွားတတ်ပြီးအသေးဆုံးတဲ့အထိပါရှိနိုင်တာကြောင့်ပြည်သူတွေအနေနဲ့ချင်းကိုက်မခံရအောင်လို့ဂရုပြုနေထိုင်ဖို့ကိုပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့တာဝန်ရှိသူကအသိပေးပြောကြားထားပါတယ်သွေးလွန်တုပ်ကွေးကတော့ဒီအရင်ကတော့ဒီလိုမိုးရသည်မှာပဲဖြစ်တဲ့ယောဂါလို့ပေါ့နော်ပြည်သူတွေကသိထားတယ်အခုကတော့တစ်နှစ်ပတ်လုံးမှာသူကကူးစက်မှုရှိနေတယ်ကျမတို့ရဲ့ဒီတော့အချက်လက်ကြီးအများစုလုံးရှိနေတယ်ဒီမေလာဇန်ပိုင်းမှာတော့နည်းနည်းဟိုအရင်သိတဲ့လောက်မရောက်ပြီပဲခြေနှုံးလေးကတော့ခြေပေါက်ပေါ်မှများလာတယ်အဲ့ခြေနှုံးလေးများလာတာကိုသိရတယ်ဒါပေမဲ့ဒီတစ်နှစ်ပတ်လုံးမိုးရသည်တို့တော့ကျန်တဲ့လားတွေမှာလည်းအနည်းနဲ့အများဆုံးသူတို့ကကိစ္စတွေကိုတွေ့နေရတယ်ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့2019ခုနှစ်အတွင်းမှတ်တမ်းတွေအရတော့သွေးလွန်တုပ်ကွေးယောဂါဖြစ်ပွားမှုရဲ့89%ရာခိုင်နှုန်းကပြည်내နဲ့တိုင်းဒေသကြီးတွေကအများဆုံးဖြစ်ပါတယ်။ဒီထဲမှာတော့ရန်ကုန်နဲ့ကချင်ကအများဆုံးဖြစ်ပြီးမန္တလေး၊အေရာဝတီ၊စကိုင်း၊ရခိုင်၊မွန်နဲ့မကွေးတို့မှာတော့သွေးလွန်တုပ်ကွေးယောဂါဖြစ်ပွားတယ်လို့ဖော်ပြထားပါတယ်။အခုနှစ်ဧပြီလကုန်ထိအစည်းအဝေးရလဲမြန်မာနိုင်ငံမှာသွေးလွန်တုပ်ကွေးယောဂါဖြစ်ပွားသူ185ဦးရှိခဲ့ပြီးသေဆုံးသူကတော့9ဦးရှိခဲ့ပါတယ်။ရက်ရှည်ဖျားနာတာတွေဘိုက်အောင်နာကော်ဖီနှစ်ယောင်အရေးတွေအန်နာတွေနဲ့မှိန်နာတွေစတဲ့လက္ခဏာတွေကတော့သွေးလွန်တုပ်ကွေးယောဂါလက္ခဏာတွေပဲဖြစ်ပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့မိမိနေအိမ်မှာချင်းပေါက်ပွားတာတွေမဖြစ်အောင်လို့ကျန်းမာရေးနဲ့အားစားဝင်ကြီးဌာနရဲ့လမ်းညွှန်ချက်တွေတိုင်းလိုက်နာဖို့ကိုနှိုးဆော်ထားပါတယ်။အကြိမ်အဲ့လက္ခဏာတွေပြရင်းနဲ့မှဆေးရုံဆေးခဲမရောက်ခဲ့ဘူးဆိုရင်တော့ကျွန်တော်တို့ကဒါဟိုအတက်အနေရှိပါတယ်။အတက်လူ့ဝမဲ့အခြေအနေဖြစ်ပါတယ်။ဒါလေးကိုတော့ဟို website စီမံပြင်ချင်ပါတယ်။အဲ့တော့မလို့ကာဝေချင်းဒီကုသချင်းထက်ကောင်းတယ်ဆိုတော့မလို့ချင်းကိုက်မခံရအောင်ကျွန်တော်ယူပါပြည်သူတွေအနေနဲ့အရွယ်သုံးပါမရွေးเนาะဘယ်ချိန်ပဲအဲ့ဘယ်နေရာမှာပဲအဲ့ကျွန်တော်ချင်းကိုက်မခံရအောင်ကျွန်တော်ဒီဖို့လိုတယ်ပြီးရင်ချင်းနေနေပိုးလောက်လန်းနေနေတွေမှာကျွန်တော်ပါဝင်ပူးပေါင်းဝေးဖို့အရေးကြီးပါတယ်သူတွေပိုးလောက်လန်းနေနေကိုပို့ပြီးတော့အထူးဘယူဆိုင်စီချင်ပါတယ်ဒါမှမဟုတ်ဖုံးသွန်လဲစစ်ခတ်ပေါ့เนาะကျွန်တော်ဒီရေဝိုးတွေဒါတွေဖုံးထားမယ်တော်တကယ်လို့ဒီပိုးလောင်လန်းတွေတုံပြရမယ်ရေစစ်နဲ့ကျွန်တော်တို့ပိုးလောင်လန်းကိုစစ်ထုတ်ရမယ်နောက်ဘုံသူတွေပြီးလို့ရှိရင်ကျွန်တော်တို့လိုအပ်ဒီကျမရဲ့ဌာနကနေပေးတဲ့ဒီအဖိတ်ဒီပါကျွန်တော်တို့ခတ်ဖို့လို့ခတ်ရမယ်နောက်တခါကျရင်ဒီကန်ဒီထဲမှာကျွန်တော်ငားမွေးရမယ်စသဖြင့်ပြီးလေထွက်ကောင်းအောင်ထားမယ်ပြည်သူ့ကျမရဲ့ဦးစီးဌာနရဲ့အမှတ်တမ်းတွေမှာတော့ဇူလိုင်လဟာမြန်မာနိုင်ငံမှာသွေးလွန်တုပ်ကွေးအများဆုံးဖြစ်ပွားတဲ့လလို့ဖော်ပြထားပါတယ်2019ခုနှစ်အတွင်းမှာလည်းမြန်မာနိုင်ငံမှာသွေးလွန်တုပ်ကွေးယောဂါဖြစ်ပွားသူ24000ကျော်ရှိခဲ့ပြီးသေဆုံးသူကတော့132ဦးရှိခဲ့ပါတယ်။ကျမသူစာလင်းမှာအခုနောက်ပိုင်းမှာနိုင်ငံတွင်းမှာယောဂါကူးစက်ပြန့်ပွားတာမတွေ့ရတာ73ရက်ကျော်လာပါပြီ။ဒါပေမဲ့ပြည်ပကနေပြန်လည်ဝင်ရောက်မှုတွေတဖြည်းဖြည်းများလာပြီးအဲ့ဒီလိုပြည်ပကပြန်ရောက်လာသူတွေမှာယောဂါပိုးပါလာတာကိုတွေ့နေရပါတယ်။ဒါကြောင့်ပြည်ပကဝင်လာသူတွေအနေနဲ့မိမိကိုယ်တိုင်သာမကမိမိနဲ့အတူဝင်ရောက်လာသူတွေမှာယောဂါကူးစက်ခံရမှုရှိနေနိုင်ပြီးယောဂဘိုးတည်ဆောင်သူတွေဖြစ်နိုင်တဲ့အတွက်အသွာအလာကန့်သက်ထားရှိခံရချိန်မှာစီကန်းတွေလိုက်နာဖို့အခုအချိန်ကာလမှာအထူးအရေးကြီးနေတယ်လို့ကျန်းမာရေးဌာနကထုတ်ပြန်ထားပါတယ်။
ဒါကြောင့်ပြည်ပပြန်တွေကိုထားတဲ့ကွာဒင်းစင်တာတွေမှာစီကန်လိုက်နာမှုရှိမရှိသိနိုင်မှုအတွက်သတင်းတောက်ရောက်ယူနေတဲ့ကျွန်တော်တို့ရဲ့ DVB သတင်းတော့စုစုတွဲကိုဆက်သွယ်မြင်ပြန်ကြည့်ပါပါခင်ဗျာ။ဟုတ်ကဲ့စုတွဲညီမတွေအခုပထမဆုံးမေးချင်တာကလေအခုရက်ပိုင်းမှာပိုးတွဲလူနာများစုကပြည်ပနိုင်ငံတွေကနေပြန်လာတဲ့သူတွေဖြစ်နေတော့သူတို့တွေတဦးနဲ့တဦးကူးစက်မှုမရှိအောင်ပေါ့နော်ကွာဒင်းစင
ဒီလိုမျိုးတွေထုတ်ပြန်ချက်အရဆိုလို့ရှိရင်ဒါပြည်တွင်းမှာဒါကုဆတ်မှုမရှိတာရပောင်းတစ်ဆေကြော်လာပြီပေါ့နော်ဒါကုဆတ်ခံရသူအများစုဟာပြည်ပနိုင်ငံကနေဒါပြန်လာတဲ့သူတွေဖြစ်နေတယ်ဒါပြည်ပနိုင်ငံတွေကနေဒါပြန်လာတဲ့လူတွေဒါလေကြောင်းခီးစင်နဲ့ပြန်လာပြီးဆိုတာနဲ့ဒါလင်းစိတ်ကနေပေါ့နော်ဒီပြည်ပပြန်တွေကိုသက်ဆိုင်ရာဒါ facility quarantine center တွေ hotel quarantine center တွေကိုဒါဆက်ရှင်ဒါပို့ဆောင်တာပဲဖြစ်ပါတယ်ရှင်အခုလို့အခုဆိုလို့ရှိရင်ကျွန်မရောက်ရှိနေတာဆိုလို့ရှိရင် live quarantine center ရဲ့အခြေမှဖြစ်ပါတယ်ဒီ live quarantine center မှာဆိုလို့ရှိရင်လက်ရှိမှာဒါပြည်တော်ပြန်အယောက် 450 ဒါထရှိထားတာပဲဖြစ်ပါတယ်ရှင်ဒါပြည်တော်ပြန်တွေကိုဒါလေးစိတ်ကနေပေါ့နော်ဒီ quarantine center ကိုရောက်ရှိလာပြီဆိုတာနဲ့ဒီကျမကြီးနဲ့အကစားဝန်ကြီးဌာနရဲ့လက်ညွန့်ချက်တွေကို သူတို့ကိုပြောပြတယ်ပြီးလို့ရှိရင်ကျမရဲ့နေရာခစားဝန်ကြီးဌာနကထုတ်ပြန်ထားတဲ့ထုတ်ပြန်ချက်တွေကိုပေါ့နော်တူတူရောက်ချင်းစီကိုဒီလိုမျိုးဒီစာရွက်တွေပေါ့နော်ဒါ pamphlet တွေထုတ်ဝေပေးတယ်ဒီပြည်တော်ပြန်တွေကိုဒီ quarantine center တွေမှာဒီထားတဲ့အခါမှာဒီ quarantine center မှာဆိုလို့ရှိရင်ပြည်တော်ပြန်တအုပ်ကိုဒါတခန့်စီနဲ့ပေါ့နော်ဒါတည်တန်ထားတယ်အခုလိုမျိုးထားတဲ့အခါမှာဒီအခန့်ထဲမှာဆိုလို့ရှိရင်ဒါ ဟိုရေရှိုးတာအစပေါ့နော်ဒါရေရှိုးခန်းတွေဒါတွိုင်လက်တွေလက်ဆေးပစ္စည်းတွေတကိုရေတကာရအသုံးပြုဖို့ဒါလိုအပ်တဲ့ပစ္စည်းတွေကိုဒီမှာတခါတယ်ဒီလိုမျိုးထားရှိပေးထားတာပဲဖြစ်ပါတယ်ဒီလိုမျိုး quarantine center တွေမှာဒီလိုထားပေးထားသလိုဒါဖုန်းတော်ကြီးကျောင်းတွေမှာပေါ့နော်ဒါ facility quarantine center ဒီဖုန်းတော်ကြီးကျောင်းတွေမှာထားရှိတဲ့ facility quarantine center တွေမှာဆိုလို့ရှိရင်အခုလိုမျိုးဒါတူတယောက်ရှင်စီတခန့်အလိုက်ဒါမထားနိုင်ပေမဲ့ပေါ့နော်ဒါတခန့်မှာ2ဦးအခုလိုမျိုး2ဦးထားတဲ့အခါမှာလဲ2ဦးနဲ့2ဦးပေါ့နော် social distancing ကိုလိုက်နာပြီးတော့ဒါ6ပေအကောမှာပေါ့နော်ဒီလိုမျိုးထားရှိထားရလို့သိရပါတယ်ဒီ live facility quarantine center မှာဆိုလို့ရှိရင် ဒါပြပန်းကနေပြန်လာတဲ့သူတွေကိုပေါ့နော်ဥမာနိုင်ငံအလိုက်လေးဒီဇီးတွေနဲ့ဒီနေ့ဒါဥမာဆိုလို့ရှိရင်ဒါစင်ကာပူကနေလာတယ်ဒါကိုရီးယားကနေလာတယ်ဒီလိုမျိုးနိုင်ငံအလိုက်သူတို့တီးတန့်ပေါ့နော်ဒီနိုင်ငံအလိုက်တက်မှတ်ပြီးတော့ဒါတက်တက်ထားရှိတာရှိတယ်ပြီးလို့ရှိရင်နေ့အလိုက်ပေါ့လေဒီလိုမျိုးဒီနေ့တရက်တည်းမှာပဲဒီလိုမျိုးလာတဲ့လူတွေကိုအဲ့လိုမျိုးအဆောင်တစ်ဆောင်မှာဒီလို
ဒီပြပပြန်တွေတူးနဲ့တူးဒါလုံးဝဒါထိဆက်မှုမရှိဖို့အတွက်ကိုတူးနဲ့တူးတို့မျိုးစကားပြောဆိုတာတွေမလုပ်ဖို့ပြီးလို့ရှိရင်ကိုအခန့်ထေးမှာပဲကိုနေဖို့အပြင်ကိုမထွက်ဖို့ဒီလိုမျိုးစစ်ကမ်းသတ်မှတ်ချက်တွေကိုလှုပ်ထားတာပဲဖြစ်ပါတယ်ပြီးလို့ရှိရင်ဒီ coordinating center တွေမှာဒါတာဝန်ထမ်းဆောင်နေရတဲ့ volunteer တွေနဲ့လေဒီလိုမျိုးထိဆက်မှုတွေမရှိရအောင်ဆောင်ရွက်ထားတယ် volunteer တွေကိုလေဒီတင်ရှာအကောက်အွယ်အပြည့်စုံနေပေါ့နော် PPE တွေ mask တွေလက်အိတ်တွေဒီလိုမျိုးတင်ရှာသူတို့ကိုအပြည့်အဝဒီလိုမျိုးထောက်ပံ့ထားတာပဲလှုပ်ဆောင်ထားတာပဲဖြစ်ပါတယ်ဟုတ်ကဲ့စုသွဲအခုစုသွဲပြောပြပုံညာဆိုလို့ရှိရင်ဒါ quarantine center တွေရပါတော့ဒီပြပပြန်လာတဲ့သူတွေကိုတော်တော်စနစ်တကျဟိုထားပေးထားတယ်ဆိုတာကိုဒါကျွန်တော်တို့သိရတယ်ပေါ့နော်အဲ့တော့သူတို့ကအခုလိုမျိုးဆောင်ရွက်ပေးထားတဲ့အပေါ်မှာဒီစီကံသတ်မှတ်ချက်တွေလည်းသူတို့ပြောပြထားတယ်ပေါ့နော်အဲ့ဒီအပေါ်မှာရောဒီ quarantine ဝင်နေရတဲ့ပြပပြန်နေရလိုက်နာမှုရှိလားဗျအဲ့ဒီအခြေအနေနဲ့ပတ်သက်ပြီးပြောပြပေးပါဦးဟုတ်ကဲ့ပါဒီ quarantine center တွေမှာနေထိုင်ကြတဲ့ဒါပြပပြန်အများစုကတော့အခုလိုမျိုးသတ်မှတ်ထားတဲ့သတ်မှတ်ချက်ဒါ second ချက်တွေကိုတော့လိုက်နာမှုရှိပေမဲ့ဒါတချို့တလေကတော့ဒီလိုမျိုးလိုက်နာမှုတွေအားနေတာကိုရှိတယ်ဆိုပြီးတော့ဒီ quarantine center တာဝန်ရှိသူတွေကပြောထားတာကိုတွေ့ရပါတယ်ရှင်သူတို့အနေနဲ့အခုလိုမျိုးဒါ21ရက်ကြာပေါ့နော်ဒီ quarantine center ဒီအခန့်ထဲမှာတယောက်တည်းဒါနေထိုင်ရတဲ့အခါမှာဒါညှိနှွေးမှုတွေရှိလာတဲ့အပြင်နဲ့ဒီလိုမျိုးပေါ့နော်ဒါစကားပြောရှင်တာတွေဒီလိုမျိုးဆက်သွေရှင်တာတွေဒီလိုမျိုးစိတ်တွေပေါ့နော်ဒါရှိလာတဲ့အခါမှာတူးနဲ့တူးနဲ့ဒီလိုမျိုးအပြင်အလန်စကားပြောတာတွေဒီလိုမျိုးရှိလာတယ်ဒီလိုမျိုးဒါသတ်မှတ်ထားတဲ့ second set တွေမော်ပေါ့နော်လိုက်နာမှုတွေနည်းနည်းရော့နေလာတယ်သူတို့အနေနဲ့ဒီလိုမျိုး second လိုက်နာမှုမရှိတဲ့လူတွေတွေ့တယ်ဆိုလို့ရှိရင်လေဒါ coordinating center တာဝန်ရှိသူတွေအနေနဲ့ဒါမျိုးတွေမလုပ်ဖို့ပေါ့နော်တတိပေးတာတွေရှိတယ်အခုနောက်ပိုင်းမှာတော့ဒီ coordinating center တွေမှာဒီပြပပြန်တွေမှာပေါ့နော်ပိုးတွေ့လူနာတွေများလာတဲ့အခါမှာဒီ coordinating center တွေမှာနေထိုင်ကြတဲ့လူတွေကတော့ second လိုက်နာမှုတွေအရင်ကထပ်ပို့ပြီးတော့ပေါ့နော်ဒါ second လိုက်နာမှုတွေရှိလာတယ်လို့သိရပါတယ်ရှင်ပြီးလို့ရှိရင်ဒီ coordinating center တွေမှာနေထိုင်တဲ့လူတွေကိုဆိုလို့ရှိရင်လေဒါနေ့စဉ်ပုံမှန်ပေါ့နော်မနေ့စာနေ့လေးစာညစာဒီလိုမျိုးတနေ့ကိုဒါအတုံးချိန်ပေါ့နော်ဒါကျွေးမွေးတယ်ပြီးလို့ရှိရင်နေ့စဉ်တနေ့မှာဒါနှစ်ချိန်ကိုပူချိန်တိုင်းတာတွေလှုပ်ဆောင်ပေးတယ်လက်ရှိမှာဆိုလို့ရှိရင်ပြပကပြန်လာတဲ့လူအကုန်လုံးနှိပါကိုဒါ soft
နှာခေါင်းတိုးပဲအခေါင်းတိုးပဲယူပြီးတော့ပေါ့နော် COVID-19 ရောဂါပိုးရှိမရှိဒါနှစ်ကျင်းဒါဆက်ဆဲတာတွေလှောက်ဆောင်ပေးနေတာပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါဆုသွေးအခုလိုမျိုးပြည့်ပြည့်စုံစုံဖြည့်ချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။ဒါကတော့ပြည်ပကပြန်လာသူတွေအနေနဲ့အသွားအလာကန့်သတ်ထားတဲ့နေရာတွေမှာစီကန်းတွေကိုလိုက်နာမှုအခြေအနေနဲ့ပတ်သက်ပြီးသတင်းတောက်ဆုသွေးကိုဆက်သွယ်မေးမြန်းကြည့်ခဲ့တာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းကြန့်ရှိနေသေးတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါပါ။ရခိုင်ပြည်နယ်မောင်းတော်မြို့မြို့မကညင်တန်းကြေးရွာကမိုးရစ်တရခံပြေးဖြစ်သူတို့ရဲ့နေအိမ်ကိုမောင်းတော်မြို့နယ်ရဲတပ်ဖွဲ့ကအင်အားအလုံးညင်းနဲ့ဝင်ရောက်စီးနှင်ဖမ်းဆီးရမှာကျပ်14ဘီလီယံကျော်တန်ဖိုးရှိတဲ့ WY နဲ့အာစာရန်ပါစိတ်ကြွဆေးပြားသိန်း80ကျော်ဖမ်းဆီးရမိခဲ့ပါတယ်။မိုးရစ်ဆေးတရခံရမ်းမြစ်တူနေအိမ်ကိုသတင်းရဝင်ရောက်စီးနှင်ရှာဖွေရမှာမြေရောက်ခန်းကမိုးရစ်ဆေးပြားသိန်း80ကျော်နဲ့အတူသူ့ဖခင်နဲ့သူ့မျိုးသမီးကိုပါဖမ်းမိခဲ့တယ်လို့မောင်းတော်မြို့နယ်ရဲစခန်းတာဝန်ရှိအရာရှိတူကပြောပါတယ်။နေအိမ်ကျွေပြားကြံငဲအောက်မှာရှိတဲ့အလှရားဆယ်ပြီးအနက်၅ပြီးမြေရောက်ခန်းအတွင်မှာပီနံအိတ်နဲ့ထုတ်ထားတဲ့မူးရစ်ဆေးအထုတ်ကြီး35ဒုတ်အတွင်းကနေစိတ်ကြွဆေးပြားသိန်း80ကျော်ကာလတန်မိုးသိန်းပေါင်း3,400ကျော်ကိုမူးရစ်ဆေးလက်ဝဲတွေ့ရှိသူတရားခဏ2ဦးနဲ့အတူဖမ်းဆီးမိတာပဲဖြစ်ပါတယ်။မူးရစ်ဆေးလက်ဝဲတွေ့ရှိသူတရားခဏ2ဦးတို့ကိုမောင်းတော်မြို့နယ်ရဲစခန်းမှာမူးရစ်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတတ်တဲ့ဆေးဝါးများဆိုင်ရာဥပဒေအရအမှုဖွင့်လှစ်ရေးယူထားပါတယ်ခင်ဗျာ။ပြထမ်းလိုက်တဲ့စက်မှုဆောင်ဥပဒေကိုအသက်ဝင်အောင်အစိုးရအနေနဲ့တိတိကျကျကောင်းထည်ဖော်ဖို့လိုတယ်လို့စီးပွားရေးလုပ်ငန်းရှင်တွေကပြောပါတယ်။ဒီသတင်းကိုတော့နေလင်းအောင်ကပေးပို့ထားပါတယ်ခင်ဗျာ။ကျူးကျော်မြေပြဿနာနဲ့မြေကစားတာတွေကိုရေးယူနိုင်မဲ့စက်မှုဆောင်ဥပဒေကိုပြည်ထောင်စုလွှတ်တော်ကမေလ26ရက်နေ့ကပြထမ်းလိုက်ပါတယ်။ဒီဥပဒေမှာဆိုရင်စက်မှုဆောင်အတွင်ကျူးကျော်တာတွေခွင့်ပြုချက်မရှိဘဲအဆောက်အုံဆောက်လုပ်တာတွေလမ်းဖောက်လုပ်တာတွေမပြုလုပ်ဖို့တားမြစ်ချက်တွေပါဝင်နေပြီးထောင်ဒဏ်ချမှတ်ရေးယူနိုင်တဲ့အချက်တွေပါဝင်ပါတယ်။ဒီလိုပြဋ္ဌာန်းလိုက်တာနဲ့အတူအဲ့ဒီဥပဒေအသက်ဝင်အောင်လှုပ်ဆောင်ရမယ့်အပိုင်းတွေကိုအစိုးရအနေနဲ့အကောင်အထည်ပေါ်ဖို့လိုတယ်လို့ရွှေလင်းမဆက်မှုဆောင်ကော်မတီတာဝန်ရှိသူကပြောပါတယ်။ဆက်မှုဆောင်မှာဒီလိုတွေဖြစ်နေတယ်ပေါ့ဆက်မှုဆောင်မှာဒီအနေနဲ့ပတ်သက်ပြီးဒီလိုတွေရှားပြီးတော့ဒီအနေနဲ့ပတ်သက်ပြီးတော့ဟိုညီကစားတာတွေပေါ့အဲ့ဒါမျိုးတွေချုပ်ဝင်လာရောင်းလိုက်လို့လုပ်ငန်းကျင်းအရင်ကဆက်မှုဆောင်ဖြစ်ပြီးဆိုတော့ဟိုဆက်မှုဆောင်မှာတော့ဝင်နေလို့ပို့ပေးပြီ။အတော့ကျိုင်းထားပြောလုပ်လဲမလုပ်ကဲအဲ့လိုမျိုးပေါ့နော်ဒီသူရေးထုတ်တယ်မလဲမလုပ်ဘူးလုပ်ငန်းရှင်ဆိုအဲ့တော့စက်မှုဆောင်ကြီးလေးကြီးရယ်ဟာလူလူလူချိုးရင်တကယ်မှာပဲဟိုအကွက်ဒီအားကြီးခိုင်ထားပြောရောင်းဝယ်ပဲလုပ်ကြရင်ဆိုတော့တကယ်စက်မှုဆောင်ကစက်မှုဆောင်ကဏ္ဍကြီးစက်မှုကဏ္ဍပုံမျိုးတွေရှိပြီးဆိုရင်ဒီကနေ့ရေးသူ့ခေတာပေါ့နော်ဒါကြီးကိုဖြူးပြီးမှအာဒီအားနဲ့ဘိုင်းနဲ့လောက်ခါနေဒါဆိုရင်ဟိုဘယ်တော့ကလာနေမှာမလို့မဲဟိုလိုမဲဒီအားလုံးမဲအဲ့လိုမျိုးပေါ့နော်ဟိုစမချက်ကောင်းတဲ့ပေါ့ပဲအဆောင်ဆောင်မဲဒီအားတွေမချိမီလို့အမဲမလုပ်ဘူးရတဲ့ပြီးတယ်လို့ပြောဗာမျိုးညိုင်းပါလာတာပေါ့နော်အဲ့ဒီဥပဒေကိုပြဋ္ဌာန်းလိုက်ပြီဆိုရင်စက်မှုဇုံတွေမှာမြေဝယ်တာတွေရင်းနှီးမြှုပ်နှံမှုဈေးကစားတာတွေပပျောက်သွားမဲ့ဥပဒေတစ်ခုဖြစ်တယ်လို့ဆိုပါတယ်ဒါပြင်မြေလွတ်တွေဝယ်ပြီးဈေးကောင်းရရှိဖို့စောင့်ဆိုင်းပြီးရောင်းဝယ်ပြုလုပ်နေတဲ့သူတွေလည်းဒီဥပဒေရှိလာရင်ပပျောက်သွားနိုင်တယ်လို့ဦးနေလင်းစင်ကပြောပါတယ်ဒီဥပဒေထွက်ပေါ်လာတာဟာနိုင်ငံအတွက်အကျိုးသက်ရောက်မှုအများကြီးရှိနိုင်ပေမဲ့ဥပဒေကိုအကောင့်ထဲဖော်ဖို့ဆိုရင်ကျူးကျော်ကိစ္စတွေပောင်းကျင်ထိန်းသိမ်းကဏ္ဍတွေပါဝင်နေတဲ့အတွက်တဖြည်းဖြည်းအချိန်ယူကင်တွယ်လှုပ်ဆောင်ရမယ်လို့လှိုင်သာမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တဦးကပြောပါတယ်ဥပဒေမျိုးပေါ်ထွန်းလာတဲ့အခါကျတော့ကျွန်တော်တို့နိုင်ငံရဲ့စက်မှုဆောင်ကဏ္ဍစက်မှုလက်မှုကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်အများကြီးဒါထောက်ကူပြုတယ်အများကြီးဟိုကောက်တဲ့အိစတ်တခုကိုဒါပေါ်လာတဲ့သဘောပေါ့အမတန်မှဒီသင့်လျော်တယ်ကောက်တဲ့ဥပဒေတခုပေါ့တိုးတော့လည်းဟိုအချက်လက်တွေတော့ပြပြချင်းနေနဲ့အပြည့်အဝဟိုလက်ရှိချင်းနေရဆိုဒီဥပဒေမှာပါတဲ့အတိုင်းအပြည့်အဝပြပြမှာအကောင့်တွေပေါ်ဖို့ကတော့အရှုပ်ကဏ္ဍလေးတွေမှာတစ်သေးသေးတယ်။ဆိုတော့လေအားလုံးအချုပ်ကြည့်လိုက်ရင်ဒီဥပဒေပေါ်လာတာဒီကျွန်တော်နိုင်ငံရဲ့အနာဂတ်စက်မှုလက်မှုကဏ္ဍစက်မှုဆောင်ကဏ္ဍမှာအားကြီးကျွန်တော်တို့အားတက်စရာကျက်တက်စရာဖြစ်နေတယ်။အခုပြထမ်းလိုက်တဲ့ဥပဒေမှာအသက်ဝင်ဖို့ကအဓိကကြပြီးအခုလိုတိတိကျကျပြဋ္ဌာန်းလိုက်တဲ့အတွက်အဲ့ဒီဥပဒေကိုကြိုးစိုးလက်ခံတယ်လို့လှိုင်သာစက်မှုဆောင်တာဝန်ရှိသူကပြောပါတယ်။တိုင်းပြည်ရဲ့ဥပဒေရှိတာပဲ။ဒါပေမဲ့ကာဝယ်မပြီးတော့ဒီဝဲပြဿနာတွေပေါ်တော့ပေါ့။ဟုတ်တယ်။ဘာဥပဒေပါလာဥပဒေနဲ့ကင်လို့ရတယ်။ဒါနဲ့ကင်လိုက်တော့ပေါင်းတော့ဟုတ်ကဲ့။အခုပြဋ္ဌာန်းလိုက်တဲ့ဥပဒေမှာစက်မှုဆောင်တီထောင်ရေးနဲ့ပတ်သက်ပြီးတော့မြေနေရာလေးမျိုးပါဝင်ရမယ်လို့ဥပဒေမှာပြဋ္ဌာန်းထားပါတယ်။စက်မှုဆောင်နယ်မြေ60ရာခိုင်နှုန်းကနေ90ရာခိုင်နှုန်းကုန်သွယ်မှုနယ်မြေ1ရာခိုင်နှုန်းကနေ9ရာခိုင်နှုန်းစက်မှုဝန်ဆောင်မှုနဲ့အထောက်အကူပြုနယ်မြေ
ကျွန်တော်မီလင်းအောင်ပါ ပညာဘေးကာလကုံဆုံးသွားပြီဖြစ်တဲ့အတွက်ကန့်သက်ဧရိယာတွေထဲမှာငါးဝင်ရောက်ဖမ်းဆီးနေတယ်ငါဖမ်းသင်္ဘောတွေကိုဂျွန်လ၃ရက်နေ့ကနေဒီပြည်ကိုပြောပါရစေ။ဝင်ကြေးလိမ်လည်သူတွေနဲ့ပတ်သက်ပြီးအသက်၂၅နှစ်အရွယ်ဖြစ်တဲ့ပြည်စုံထက်ဝင်ပြစ်ဖြိုးသွယ်မြင့်မြတ်အောင်ညီညီထက်မြတ်မကပြဆိုးဝင်းနဲ့မတ်စုံပွင့်ဖြူတို့ကိုမြို့မရဲစခန်းမှာအမှုဖွင့်စစ်ဆေးနေပြီးအမ
CCS နဲ့ VMS နဲ့ကိုကံဝေငါဖန်သမောတွေမှာပြီးခဲ့တဲ့2019ခုနှစ်ငါဖန်ရသည်ကစတင်ပြီးအပြီးတက်ဆင်ခိုင်းထားပါတယ်။အဲဒီလိုစောင့်ကြည့်ရေးစနစ်တက်ဆင်ပြီးတဲ့နောက်ကန့်သက် area တွေထဲငါဝင်ရောက်ဖန်စီတာတွေရှိနေတဲ့အတွက်အဲဒီငါဖန်သမောတွေကိုပညာပေးကာလမှာစာနဲ့သတိပေးတာခံဝန်ထိုးခိုင်းတာမျိုးတွေသာစောင့်ရက်ခဲ့ပေမဲ့အခုလာမဲ့ဇွန်လ1ရက်နေ့ကနေစပြီးဖောက်ဖြတ်တဲ့ငါဖန်သမောတွေကိုစတင်အရေးယူစောင့်ရက်တော့မှာပါ။ကျွန်တော်ပညာပေးစည်းရုံးဆောင်ရွက်ထားတဲ့ကာလတွေလည်း9လလောက်ရှိပြီဆိုတဲ့အခါကျတော့စီမင်းစည်းကမ်းအတိုင်းပဲကျွန်တော်တို့လိုက်နာဆောင်ရွက်စီရင်တာပါပဲအဲ့တော့ဌာနရဲ့ယူရချက်ကတော့ဟာဒီလူတွေပြည့်မှုကျွန်းလို့နဲ့ဒဏ်ကြေးတွေရိုက်မယ်နိုင်ငံတော်ဝင်ငွေရမယ်ဒေယာမျိုးတွေမဟုတ်ပါဘူးနော်ကျွန်တော်တို့ကအခွန်ပါဏာငွေရချင်တဲ့ဟာလည်းမဟုတ်ဘူးလူတွေကိုအရေးယူချင်တယ်လည်းမဟုတ်ဘူးကျွန်တော်တို့ဟိုဖြစ်တာဒီနော်ဒီကနေ့ကျွန်တော်တို့ရေလုံသားတွေအနေနဲ့နော်စီမင်းစည်းကမ်းအတိုင်းပဲလိုက်နာဆောင်ရွက်စီရင်တဲ့ဆန္ဒဒါအဓိကတော့ဒီဟာပါပဲခင်ဗျာအရေးယူဆောင်ရွက်ခံရတဲ့နေရာတွေမှာလှေရှင်တွေကသာနင်းနာမှုများတာဖြစ်ပြီးမြေပြင်ကကန့်သက်ဧရိယာတွေထဲဝင်ရောက်ပြီးငါးဖန်းတာဟာလှေပယ်နင်းတွေရဲ့ဆုံးဖြတ်ချက်အရပြုလုပ်တာဖြစ်လို့လှေပယ်နင်းတွေကိုလည်းပြစ်ဒဏ်ချမှတ်သင့်တယ်လို့တောင်းအောင်ရှိသူတူဦးကပြောပါတယ်။ဖလှေရှင်ရကမလို့ကမ်းမဝင်ဆွဲဘယ်လိုလုပ်မမပါဘူးခင်ဗျာ။ဒါပေမဲ့ပန်းဒီပလောလည်းပဲအကျဉ်းများတစ်ခုဖြစ်လာရင်လှေရှင်လည်းခံစားတော့ခံစားရအောင်ခင်ဗျာ။ဒါတော့လေရှင်လေးပြင်းရပစ်တယ်လို့ကျွန်တော်ညီရေစီကံလည်းဖြစ်သေးတယ်နည်းဟိုပန်းကြီးလေးလည်းဟိုပေါ့ကျင်းတယ်ဥမာအကုန်ဖြစ်သေးပြီးသားဖြစ်တော့မှနော်အဲ့ဒီရှင်လင်းပွဲမှာရေလုံငန်းရှင်တွေအနေနဲ့ငါဖန်းရသည်ရနာထားတဲ့၃လအတွင်းရေရင်စောက်ကြည့်ထိန်းချုပ်ရေးစနစ် VMS set တွေအမြဲဖွင့်ထားရမယ်လို့ဆိုတာကြောင့်အခက်ခဲရှိနေတယ်လို့လည်းပြောပါတယ်ချိန်မှာကျွန်တော်တို့ကအဆင်မပြေတာဒီစစ်ဖွဲ့ထားရမယ်ဆိုဘယ်လိုမှအဆင်မပြေနိုင်ဘူးအင်ဂျင်အားလုံးတည်းတတ်လိုက်ပါတယ်ကျွန်တော်ဥပမာကျွန်တော်အပြင်ကားတစ်စင်းနဲ့တော့တယ်ဒီကအဲရောက်ကားစင်းလို့ထားရမယ်ကျွန်တော်တက်အဲ့လေကားစင်းလို့ထားရမယ်ဆိုတော့အဲ့တည်းကြီးလည်းမဟုတ်သိဘူးလို့ကျွန်တော်ထင်တယ်ဟိုဥပမာမော်တော်ဆိုင်ကယ်ပေါ့စင်းလို့ထားရဲပေါ့အချင်းဖြစ်နေတယ်စက်တက်လို့မရဘူးတန်ရပတိထောင်းတော့ရင်ဒီစက်တက်မှုပြတ်တာကို၄နိုင်စက်တက်မှုမြန်ကျွန်တော်အေးအေးယူခံတိမယ်တရက်ပြတ်ရင်ကျွန်တော်ဟိုဂျန်ငွေ၅တောက်ထိမယ်တို့ဘယ်လိုတို့တော့တတ်မှတ်ချက်ရှိတာပေါ့နော်အဲ့ဒီတိုင်ရတော့မသိပြီးတော့ဟိုမဖြစ်နိုင်ဘူးထင်တယ်ဗျအခက်ခဲရှိတာပါနော်တနေ့သားရီတိုင်းတွင်မှာ VMS စနစ်တက်ဆင်ပြီးတဲ့ငါဖန်သင်မောအစီအေ1500ကျော်ရှိပြီးပညာပေးကာလအတွင်းမှာစင်မီစီကံဖောက်ဖြတ်လို့သတိပေးဆောင်ရွက်ခံရတဲ့ငါဖန်သင်မောအရေအတွက်300ကျော်400ဝန်းကျင်ရှိတယ်လို့တာဝန်ရှိသူတွေကပြောပါတယ်ကျွန်တော်အောင်ကျော်သတင်းပေးပို့ထားတာပါတနင်္ဂနွေလုံးဆိုင်ရာ COVID-19 ကာကွယ်တားဆီးရေးလုပ်ငန်းစဉ်တွေအတွက်ပြည်သူလူထုအနေနဲ့ထောက်ပံ့လှူဒါန်းငွေပေးအပ်ရမှာWebPay application ကနေတဆင့်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်ဦးဆောင်လျက်ရှိတဲ့ COVID-19 ကာကွယ်တားဆီးရေးထိန်းချုပ်ရေးနဲ့ကုသရေးဆိုင်ရာအမျိုးသားအဆင့်ဗဟိုကော်မတီကိုတိုက်ရိုက်လှူဒါန်းနိုင်ပြီပဲဖြစ်ပါတယ်။မြန်မာနိုင်ငံရဲ့မိုဘိုင်းငွေကြေးဝန်ဆောင်မှုဆိုင်ရာကုမ္ပဏီတစ်ခုဖြစ်တဲ့
ဝိမာန်ကြီးကကိုဗစ် -19 ကာကွယ်တိုက်ဖျက်ရေးအတွက်လှုပ်ဆောင်နေတဲ့အခွင့်အစည်းတွေအစီအစဉ်တွေအတွက်ဝန်ဆောင်ကကောက်ခံခြင်းမရှိဘဲဆောင်ရွက်ပေးနေတာဖြစ်ပါတယ်။ပြည်သူတွေအနေနဲ့ဝိပေး application မှာရှိတဲ့အလှူဒါနဝန်ဆောင်မှုကဏ္ဍကနေရွေးချယ်လှူဒါန်းနိုင်တယ်လို့လည်းသိရပါဗျ။ဝိပေး application ရဲ့အလှူဒါနဝန်ဆောင်မှုအောက်က PCNC COVID donation ကိုရွေးချယ်ပြီးတိုက်ရိုက်လှူဒါန်းနိုင်မှုဆောင်ရွက်ပေးထားပြီးအလှူငွေတွေကို quarantine လူနာတွေနဲ့တန်တရားလူနာတွေကိုစောင့်ကြည့်ဖို့နဲ့ COVID-19 နဲ့ပတ်သက်တဲ့အသိပညာပေးအစီအစဉ်တွေသတင်းဖြန့်ဝေခြင်းတွေနဲ့ဆေးပစ္စည်းကိရိယာတွေကိုတင်သွင်းရမှာအသုံးပြုသွားမှာပဲဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ဆိုရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားပါပါ